စစ်ပွဲတွေတိုက်ပွဲတွေဘုံကျဲထားမှုတဲ့နေရာတွေမှာအသုံးပြုပြီးပြင်မယ်မပေါက်ကွဲပဲကြံနေတဲ့လက်ပစ်ပုံဒုံးကျည်နဲ့ကြည်စံစတာတွေကိုမထိမကိုင်နေရမပြောင်းရွှေ့ကြပါနဲ့အီရန်သမ္မတတစ်ဂျန်သစ္စာချိန်ဆိုဘက်ကနေပြန်လာတဲ့နောက်အစ္စမေဟာနီယာတယောက်တဟီရန်မျိုးတွေကသူ့အတွက်စီစဉ်ပေးထားရာဧကရာမှာအေးလူလူအိတ်ဆက်အားယူနေခဲ့ပါတယ်ဟာမတ်အဖွဲ့ရဲ့နိုင်ငံရေးမူဝါဒခေါင်းဆောင်ဟာရန်သူတွေရှိနေတဲ့ဆိုရင်တော့မှကိုယ့်အိမ်ထဲမှာတော့ဘေးကင်းလုံခြုံနေမယ်လို့ယုံကြည်ပြီးတော့အေးလူလူရှိခဲ့ပုံပါပဲအဲ့ဒီတွေ့ဟာသူ့အသက်ကိုနှုတ်ယူသွားမဲ့ပောက်ကွဲမှုတစ်ခုနဲ့ကြုံတွေ့ပြီးမှတော့ရုတ်တရက်လွင့်စဉ်ပြောက်ွယ်သွားခဲ့ပါတော့တယ်အီရန်ထောက်လှမ်းသတင်းရင်းမြစ်တွေရဲ့အဆိုအရအဲ့ဒီပောက်ကွဲမှုဟာလပိုင်းလောက်အလိုကလေးကကြိုတင်တိုးဟွက်ပြီးဖုံဖုံဖိဖိတက်ဆင်ထားခဲ့တဲ့ဘုံတလုံးကြောင့်လို့သိရပါဗျ။အစောပိုင်းတုန်းကတော့လေကြောင်းကနေတိုက်ခိုက်တဲ့လှုပ်ကြံမှုတစ်ခုမှာဟာနီယာကွယ်လွန်ခဲ့တာလို့အီရန်အာဏာပိုင်တွေကပြောခဲ့ပါသေးတယ်။ဇူလိုင်က31ရက်နေ့ကတဟီရန်မှာဟာနီယာရုတ်တရက်ကွယ်လွန်သွားကြောင်းနဲ့သူဟာရည်ရွယ်ချက်ရှိရှိလှုပ်ကြံခံခဲ့ရတာဖြစ်ကြောင်းအီရန်ဆိုရကကြေညာခဲ့ပါဗျ။ပြီးတော့ဒီတိုက်ခိုက်မှုဟာအစ္စရေးရဲ့လက်ချက်လို့လဲအီရန်ကတက်အပ်ဆွဆွဲခဲ့ပါတယ်။အဲ့ဒီမတိုင်ခင်နိုင်ပိုင်းကမှလေဗနွန်ပိုင်နက်ထဲမှာအစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုတစ်ခုကြောင့်ဟစ်ဇ်ဘိုလာပျောက်ကြားတပ်ဖွဲ့ရဲ့ထိတ်တန်းစစ်ဦးစီးတူတိတ်ဆုံးခဲ့ပါသေးတယ်။တနည်းအားဖြင့်ဆိုရင်တော့အီရန်ဟာအရှိလေပိုင်းဒေသရဲ့စီးရင်နဲ့နိုင်ငံရေးဩဇာဖြန့်ကျက်မှုအတွက်အရေးအပါဆုံးအဖွဲ့အစည်းနှစ်ခုတည်းကထိတ်တန်းခေါင်းဆောင်တွေကို24နိုင်မပြေခင်ဇက်တိုက်လက်လွတ်လိုက်ရတာဖြစ်ပါတယ်။ဟာနီယာကိုလှုပ်ကြံမှုဟာအစ္စရေးလက်ချက်လို့အီရန်ကဆွဆွဲထားသလိုအစ္စရေးနဲ့ဟားမတ်စ်တွေကလောလောဆယ်ဂါဇာကမ်းမြောက်ဒေသမှာစစ်ခင်းတိုက်ခိုက်နေကြတဲ့အတွက်ဒီကောက်ချဟာဓမ္မထိတ်ထန်ကြပါရယ်အစ္စရေးဝန်ကြီးချုပ်ဘင်ဂျမင်နေတန်ညာဟုကလည်းဩဂတ်စ်လ1ရက်ညပိုင်းအချိန်ဤဟာနီယာကိုလှုပ်ကြံခဲ့ပါတယ်လို့ဝန်မခံသေးပေမဲ့အီရန်ရဲ့ဆွဆွဲချက်တွေကိုလည်းဖြေရှင်းတာညှင်းဆိုတာမရှိပြန်ပါဘူးဒါပေမဲ့တကယ်သာအစ္စရေးကဟာနီယာကိုလှုပ်ကြံခဲ့ရုံမှန်ရင်ဘာအကျိုးမြတ်ရှိမှလဲဆိုတဲ့မေးခွန်းကတော့ဖြစ်စဉ်တစ်ခုလုံးအတွက်အရေးကြီးလာပါတယ်။ဟာနီယာဟာဟာမတ်စ်ခေါင်းဆောင်ဆိုပေမဲ့အယူဝါဒရေးရာတနည်းအားဖြင့်နိုင်ငံရေးအပိုင်းမှာသာဥဆောင်နေတာဖြစ်ပါတယ်။အော်တိုဘာလ9ရက်နေ့ကအစ္စရေးနယ်စပ်ကိုဖျက်ကျော်ပြီးအစ္စရေးနိုင်ငံသား1200လောက်ကိုတပ်ဖြတ်ခဲ့တဲ့ဟာမတ်စ်တွေရဲ့စေအရာရန်ဆောင်မှုဟာဟာနီယာရဲ့လက်ချက်မဟုတ်ပါဘူး။ပြီးတော့ဟာမတ်စ်တွေရဲ့ဂါဇာစီးအခင်းကျင်းတွေကိုလည်းဟာနီယာကဥဆောင်နေတာမဟုတ်ပြန်ဘူးအတိအကျပြောရမယ်ဆိုရင်စီးရဲရဖြည့်ရှင်မှုကိုအာတန်တဲ့ဟာမတ်စစ်ဘက်ခေါင်းဆောင်ပိုင်းကြားမှာဟာနီယာဟာတိတ်ရေပန်းမစားပါဘူးပြီးတော့သူဟာဂါဇာမှာအပြစ်ခတ်ရဆဲရေးအတွက်တွေးဆုံဆွေးနွေးမှုတွေမှာဟာမတ်ကိုယ်စားလှယ်အစုအဖွဲ့ကိုဥဆောင်နေပါတယ်ဒီတော့သူ့ကိုလှုပ်ကြံခြင်းဟာအပြစ်ခတ်ရဆဲရေးအားထုတ်မှုတွေကိုပိုပြီးဝေးကွာသွားအောင်ရည်ရွယ်ချက်ရှိရှိတွန်းပို့လိုက်သလိုပါပဲနောက်ဆက်တွဲအနေနဲ့ဟာမတ်စ်တွေပေါ်တင်းမာတဲ့သဘောထားရှိသူနေတန်ညာဟုဟာအပြစ်ရရေးကိစ္စနိုင်ငံကအပြင်းထန်ဖိအားပေးနေချိန်မှာပွဲပြက်အောင်ဒီလုတ်ကြံမှုကိုတမင်မိတ်ပေးခဲ့သလားဆိုတဲ့ခက်မှန်းသီအိုရီတချို့လည်းရှိလာပါတယ်။ဒါကထဲတွေးတဲ့ကိစ္စဆိုရင်တော့လက်ဆုပ်လက်ကင်တက်တည်တော့ပြလို့မရပါဘူး။ဒီတော့ဟာနီယာတည်ဆုံးသွားခြင်းရဲ့နောက်ဆက်တွဲဖြစ်နိုင်ခြေတွေကဘယ်ကိုဥတည်မလဲဆိုတာကိုစမ်းစစ်ကြည့်ဖို့လိုပါတယ်။အလွယ်ဆုံးကောက်ချက်ချလို့ရတာကတော့အစ္စရေးဟာမတ်စစ်ပွဲပြီးဆုံးဖို့ပျော်လင့်ချက်တွေကတော်တော်ကြီးပြန်ဝေးကွာသွားပါတယ်။အီရန်ရောဟာမတ်စ်တွေပါဟာနီယာအတွက်လက်စားချေမယ်ဆိုတာမျိုးကြိမ်းဝါနေကြပါတယ်။ပြောရမယ်ဆိုရင်ဂါဇာစစ်ပွဲရဆိုင်းရင်မျှော်လင့်ဖို့အသာထားအရှိလေပိုင်းမှာနောက်ထပ်စစ်ပွဲတွေဖြစ်မလာအောင်နိုင်ငံတကာကဝိုင်းဝန်းထိန်းသိမ်းညှိနှိုင်းပေးရမယ့်အခြေအနေတွေတောင်ကြုံလာနိုင်ပါတယ်။ဟာနီယာတည်ဆုံးမှုနဲ့ပတ်သက်ပြီးလက်တွေ့အကျဆုံးအန္တရာယ်ရှိလာနိုင်တာချင်းချောက်ခံလာရနိုင်တာကတော့လက်ရှိအချိန်ထိဟာမတ်စ်တွေလက်ထဲမှာဖမ်းဆီးခံထားရစေအစ္စရေးတစားကန်တွေပါပဲဟာမတ်စ်တွေဟာအစ္စရေးကိုကျူးကျော်ရန်ဆတဲ့တိုက်ခိုက်မှုမှာတစားကန်200ကျော်ကိုဂါဇာပိုင်နက်ထဲအတင်းကျပ်ဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်တုံမှန်လဲလဲရေးသဘောတူညီချက်အရ100လောက်ပြန်လွတ်လာပေမဲ့လည်းဂါဇာမှာအစ္စရေးတစားကန်115ဦးလောက်ကျန်နေသေးဖြစ်သလို39ရောက်လောက်ကအသက်ရှင်နေစေဆိုတာမသေးကြတော့ပါဘူး။ဟာနီယာလှုပ်ကြံခံရတဲ့ဖြစ်စဉ်ပြီးအဖမ်းခံထားရစေအစ္စရေးတစားကန်တွေလွတ်မြောက်ရေးမျှော်လင့်ချက်ကပိုနေသွားပါတယ်။အတိအကျပြောရရင်သူတို့အတွက်အသက်အန္တရာယ်ပိုနှီးသွားပါတယ်။သူတို့ကိုဖမ်းဆီးထိန်းသိမ်းထားသူတွေထဲမှာဟာနီယာအတွက်သွေးကြီးဆက်ချင်စောနဲ့မစင်မကျင်လှုပ်ဆောင်မဲ့သူတွေရှိမနေဘူးလို့လည်းအာမမခံနိုင်ပြန်ပါဘူး။အစ္စရေးမှာလည်းတစားကန်တွေရဲ့မိသားစုတွေဟာအဲ့ဒီအလားအလာအပေါ်အတော်လေးတွေးတောပူပန်နေကြရပါတယ်။အရှိလေပိုင်းရေးရာပညာရှင်တွေလိလာဆောင်ကြည့်သူတွေအားလုံးလူလူကဟာနီယာကိုလှုပ်ကြံမှုဟာ
don't lose here, gong long biro, but tip a carigo, a swan gong, soup, what doang, misa, pipi like dead low yellow, then you don't your tea, much a big a jabare. Gula tamaga, doing mujo, and in your good arras, ha, Nagara at Taiwan, a soya, puba mugo, ten has same, much as a gamu, pioge biro. Lebanon and Beirut down my head, Iran and Tahiran Mulema, Pipwagere, Takamuna Kujang, Shile by my demma Murigo, and Yam Yalone and Ne Tamu, Ninta Dwazi Nainelo, the Ripitwake Bare. Mashiman Almabe, Iran Soya comes out, DPDG, Aradola Ali Kameniga, Haniago Azani to Pi Yunge Biro, to do a jing de la Sache Melo, Jinyake Bare. Hamas take the guns on Diago, Pyong Yang Tintin, Lojan like the Kaysam, Yue, Nasadre, Lala Rigaro, Akambaku, Udizia, Mashila, Wulu, Nanga, to de Riga, don't that jabare. Gadane, Ije Soyari Hag, Kazama, a picker, ye say, Kaysa, Usang, Suni Nigayama, Hani, I a kanganaga, a yen, ye bagirajan, Aguro, Eri Atomuriba, yet don't go met the Bobabe. Israel, Mohammed, America, Soyagaro, Hani, a Lojan, Kayare, Kaysama, Loma, but the Mumashidlo, Jolene Matigabulo, a jail patient tabare. American Nanganzai, Wunji, Antonio Blinkanga, Hania Mashirovime, Kazama Doka Jonire, Tane Chire, Palestine Pidrego, Nequepi, a Pieca Yase, Sunimuri, Sala Losang Nibo Lurelo, Pioja Gabare. Taha Tandeman Yazaga, Sentanzada Pipiro, Lashi Nitaya, Lala Gauni Dua, Lanzam Mien of Man, Blinkanle, Gangwam di Tabida Pimaba. Israel Soya Jonia Nanga Chiniriga, Show Trippi, Mayam Yabare, Ludu Mien Sedam Yazuga, Nidan Yahugo, Wenjijo Pim Lula Zarobime, the Usang Misen Renire Subwegoro, Taukan Tazeba. The Niapi Nidan Yahuha, Gaza Subwebi, Niaga Pepi Ame Tik Bemu, the Shah Shudanga Chinka Yeno, Duha, Sisa Dainima, Wenjijo Niam Yenime Tik Bemuba. Dilo nauka ni tamyoma Israel da tegebe Haniago lojange yu mae. Lidanya huye yue jane de boraga, megon tosiare, a miaji shila naimare. Ubama, duha sepuego set dipo. Bobi taya jaja pioyae. Tango miebo dre, Israel zaganue at the gura, lounge tucket the last suram yuga. This about sensi yarome, shoot on to kupila bale me. Gola lao shijage be a song dapo lemon dire, Israel hama sepuema. Hania lojan kayamua, a yanta yamu bien tan biro, and ye mialare a choke with the cupilla bare. A pika ya say in a desagani piale lumia ye swinging in a leshika lam yuma, is reda say yale taya ye jire yandum hode, hamas gongan will lojan like the ha, a ya ya go a soba udi doze nine, nima lemon ya gongjo le machine in a loya sura, nyantani bare. Tabi me a loya myoguma, the zonduga a te cha cha julun like babi. Nangaraga at Taiwangaro, a shile by ma, tenma, mure, a shame shoja, doze, tasuanamia, wine won up in his own mama. Dabe met a chinigaro, pama, ye ya ya mashiro, bo beati di jaja, pioya, you know, a gong me, your lingue, mamiasa sam, mashirora, a mamma be. Sibwari, Dibwari, Pongje Tabwari and Yarima, a thong pew bibime, a bogwebe, jenny de, lepjebong, tongjine, cheese and sararigo, matima gai niyam a piang shujabane.